စကိုင်းတိုင်းမုံရမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နမခတက်ကိုမုံရခိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ချင်းတွင်း attack force နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေက109မမ short တိုက်ဒုံလေးလုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဖေဖော်ဝါရီလ5ရက်မနက်3နာရီနဲ့မနက်9နာရီဝန်းကျင်အချိန်မှာမုံရမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နမခတက်ကို109မမ short တိုက်ဒုံလေးလုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်နမခအတွင်းမှ9000နှလုံးနဲ့ဂိတ်တဂိတ်ပျက်စီးပြီးစစ်ကောင်စီဘက်က4ဦးသေဆုံးက5ဦးထက်မနည်းစိုးရိမ်ဒဏ်ရာရရှိထားတယ်လို့တပ်တွင်းသတင်းအရသိရတယ်လို့ Chinese Attack Force မှတာဝန်ရှိသူတဦးကပြောပါတယ်ဒီသေဆုံးထိခိုက်ဆင်းကိုတော့တီးခြားတော့အတိမပြုနိုင်သေးပါဘူးအကျူရောင်ဟန်ပြရွေးကောက်ပွဲနဲ့တရားဝင်မှုရရှိရေးစူးစမ်းနေတဲ့စစ်ကောင်စီရဲ့လုပ်ရက်ကိုအသိပေးလိုပြီးအဲ့ဒီတရားမဝင်ရွေးကောက်ပွဲကိုနှီးမျိုးစုံနဲ့ဆန့်ကျင်ကြဖို့နဲ့စစ်ကောင်စီလက်အောက်ခံစစ်တိုင်းချုပ်အနေနဲ့လည်းအပြစ်မဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုဖျက်ဆီးနေမှုတွေချက်ချင်းရပ်တန့်ပြီးလက်နက်ချဖို့တောင်းဆိုထားတယ်လို့ချင်းတွင်း Attack Force တာဝန်ရှိသူကပြောပါတယ်ရှင်ထိုင်းနိုင်ငံမဲဆောက်မြို့ချုပ်ထောင်ရှင်နယ်မြို့နယ်အုပ်ချုပ်ရေးမှူးအိမ်ရှိမှဖေဖော်ဝါရီလ6ရက်နေ့ဒီကနေ့မနက်ပိုင်းကမြန်မာဒုက္ခသည်အရေးဆန္ဒပြခဲ့ကြပါတယ်။မဲဆောက်မြန်မာ Refugee Voice အဖွဲ့ကဆန္ဒပြခဲ့ကြတာဖြစ်ပြီးမဲဆောက်ချုပ်ထောင်ရှင်မှဖမ်းဆီးထားသောမြန်မာဒုက္ခသည်များပြန်လွတ်ရေးစတဲ့စာရမ်းများကင်ဆောင်ပြီးအသံတိတ်ဆန္ဒပြခဲ့ကြသလိုမဲဆောက်မြို့မြို့နယ်အုပ်ချုပ်ရေးမှူးအိမ်ရှိမှလည်းမြန်မာဒုက္ခသည်များကိုလေးစားအသိမှတ်ပြုပါစတဲ့စာတမ်းတွေကင်ဆောင်ပြီးဆန္ဒထုတ်ဖော်ခဲ့ကြတာပါနိုင်ငံရေးအရာစစ်ဘေးအရာတိမ်းရှောင်လာတဲ့ဒုက္ခသည်တွေကိုလူသားချင်းစာနာထောက်ထားမှုအရာတက်ညာစေချင်တယ်လို့ဆန္ဒထုတ်ဖော်ခဲ့တဲ့မဲဆောက်မြန်မာ Refugee Voice တာဝန်ရှိသူတဦးကပြောပါတယ်စစ်တပ်အာဏာသိမ်းပြီးနောက်မြန်မာပြည်တွင်းကတိုက်ပွဲတွေနဲ့ပတရားဖမ်းဆီးမှုတွေကြောင့်ထိုင်းမြန်မာနယ်စပ်မျိုးဖြစ်တဲ့ထိုင်းနိုင်ငံမဲဆောက်မြို့ကိုနေ့စဉ်နဲ့အမျှထွက်ပြေးခိုးလုံနေကြပါရဲ့ရှင်ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုက်မြို့မှာနေ့စဉ်ကျင်းပနေကြ56ကြိမ်မြောက်ခန်းနာဆုံးပန်းပွဲတော်ကို5/3ရက်ကနေ15ရက်အထိချင်းမိုက်မြို့ကျုံတောက်ရှိနောင်ပွားဟပ်ပန်းချမှာကျင်းပနေပါတယ်ဒီပန်းပွဲတော်ဟာချင်းမိုက်မြို့ရဲ့အထင်ကြီးဖြစ်ပြီးပွဲတော်အတွင်းဈေးအောင်ပွဲတော်ပန်းရောင်းပြခန်းတွေအလှဆင်ထားတဲ့ပန်းရုပ်ထုတွေနဲ့ကျုံပေးပန်းချံအနီးလမ်းမတစ်လျှောက်ပန်းလှပြကားတွေခန်းခန်းနာနာပြသထားပါတယ်။ချင်းမိုက်ပန်းပွဲတော်ကိုနှစ်စဉ်ဖေဖော်ဝါရီလပထမပတ်ထဲကျင်းပလေရှိရမှာကဘာလှည့်ခီးသွွားတွေနဲ့ပြည်တွင်းခီးသွွားတွေအများဆုံးလာရောက်ကြပါတယ်။ပန်းပွဲတော်ကိုဖေဖော်ဝါရီ3ရက်ကနေ5ရက်အထိ၃ရက်တာကျင်းပမယ်လို့ကြေညာထားပေမဲ့ခီးသွွားတွေစိတ်ဝင်စားမှုများတာကြောင့်ဖေဖော်ဝါရီ15ရက်အထိပြသဖို့တိုးချဲ့လိုက်တာပါရှင်ဆရာနာသိမ့်ပြီးနှစ်နှစ်တာကာလအတွင်းမှာပြည်တွင်းငွေကြေးဖောင်းပွားမှုနှုန်းက20ရာခိုင်နှုန်းနီးပါးရှိလာတဲ့အတွက်အာဏာမသိမ့်မီကာလနဲ့ရှင်ရင်30နီးပါးမြင့်တက်လာတယ်လို့စီးပွားရေးသုတေသီတွေကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာမသိမ်းပြီးကမ္ဘာဘဏ်ကထုတ်ပြန်ခဲ့တဲ့မြမစီးပွားရေးအပေါ်စောင့်ကြည့်လေ့လာတဲ့အစီရင်ခံစာအရမြန်မာနိုင်ငံမှာပြင်းမြငွေကြေးဖောင်းပွားမှုနှုန်းကမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ပြီးခဲ့တဲ့2018ခုနှစ်ကနေ2019ခုနှစ်ကာလအတွင်းမှာငွေကြေးဖောင်းပွားမှုနှုန်းက 6.4 ရာခိုင်နှုန်းသာရှိခဲ့ပါတယ်။ COVID မတိုင်မီကာလ2020ပြည့်နှစ်မှာတော့ပြည်တွင်းမှာလျှက်စင်မီတာကားနဲ့စားတောက်ကုန်ဈေးနှုန်းတွေကျဆင်းလာတဲ့အတွက်မြန်မာနိုင်ငံရဲ့ငွေကြေးဖောင်းပွားမှုနှုန်းက 5.2 ရာခိုင်နှုန်းအထိကျဆင်းခဲ့တယ်လို့ကမ္ဘာ့ဘဏ်ကဆိုပါတယ်။ဒါပေမဲ့စစ်တပ်ကအာဏာသိမ်းပြီးနောက်နိုင်ငံရေးမတည်ငြိမ်မှုနဲ့အတူအခွန်အောက်ရရှိမှုကလည်းကျဆင်းလာတာကြောင့်ဒီခက်ခဲတွေဟာစစ်ကောင်စီကိုအကြက်တဲရှိလာစေပါတယ်။ဒါကြောင့်ပဲလိုအပ်တဲ့ဘဏ္ဍာငွေကိုဖြည့်ဆည်းဖို့အတွက်စစ်ကောင်စီဟာငွေစက်ကူတွေကိုရိုက်ထုတ်လာကပြည်တွင်းငွေကြေးဖောင်းပွားမှုနှုန်းကိုမြင့်မာစေတဲ့တွန်းအားတရဖြစ်လာရတယ်လို့သူတေသူတွေကထောက်ပြပြောပါတယ်ရှင်ရခိုင်ပြည်နယ်မှာတောက်သုံးရေရှာပါမှုနဲ့ကျန်းမာရေးဆောင်ရှောက်မှုမရှိလို့ကလေးတငယ်တွေចောင်းသားចောင်းသူတွေပါဝင်ဒေသခံတချို့အရေးပြားယောဂါတွေဖြစ်ပွားနေကြတယ်လို့ဒေသခံတွေကပြောပါတယ်ပေါတော်မင်းပြားရသေးတောင်စားတဲ့မြို့နယ်တွေမှာရှိတဲ့ကျေးရွာတချို့မှာအရေးပြားယောဂတွေအဓိကဖြစ်ပွားနေတာလို့ဒေသခံတွေကဆိုပါတယ်ပေါတော်မြို့နယ်သဲခုံကျေးရွာမှာတော့တောက်တုံးရီမတန့်ရှင်လို့ចောင်းသားចောင်းသူကလေးတငယ်တွေအပါအဝင်လူကြီးတွေပါမကြမ်းအရေးပြားရရမှုဝေဒနာကိုခံစားနေကြရတာပါအ
အဲ့ဒီဒေသမှာအသက်9နှစ်အရွယ်ကလေးငယ်တွေဝမ်းရောဂါမကြာခဏဖြစ်လေရှိပြီးတရွာလုံးအသုံးပြုနေကြတဲ့တောက်သုံးရေကန်တွေမှာစားငံရေတွေဝင်ရောက်နေလို့မတန့်ရှင်တော့ဘူးလို့ရွာသားတွေကပြောပါတယ်ရခိုင်မှာစစ်ကောင်စီကနယ်လှည့်ကျန်းမာရေးဆောက်ရှောက်မှုတွေကိုမျိုးပေါ်မှသာလှုပ်ဆောင်ပြနေပေမဲ့အမှန်တကယ်လိုအပ်နေတဲ့နေရာတွေကိုတော့ရောက်မလာကြဘူးလို့လည်းဒေသခံတွေကပြောပါတယ်ရှင်မြန်မာနဲ့တရုတ်အဓိကကုန်သွယ်ရာဂိတ်ဖြစ်တဲ့မူဆယ်105မိုင်ကုန်သွယ်ရေးဆောင်ရှိကျင်းစန်းကျော်ဝမ်တိန်နှစ်နိုင်ငံနယ်စပ်ဂိတ်တရုတ်ဘက်ချန်ကကောက်ခွန်ဌာနမှာစစ်ဆေးမှုကြန့်ကြာလို့ပိတ်မိနေတဲ့မြမဖေးရဲ့သခွာပုတ်ကုံကားတွေဇန်နဝါရီလ9ရက်နေ့ညနေပိုင်းကလမ်းပြန်ပွင့်ပြီဖြစ်ကြောင်းကုန်သည်လုပ်ငန်းရှင်တွေနဲ့ကားသမားတွေစီကသိရပါတယ်။လမ်းတွေပြန်ပွင့်သွားလို့အစည်းအရာနဲ့ချီဝင်နိုင်ချေရှိပြီးကားတွေကိုအလှည့်ကျရောင်းလို့အားနဲ့ချိန်ညှိပြီးလွှတ်မယ်လို့မူဆယ်105မိုင်တစ်တီကုန်စီတိုင်းတာဝန်ရှိသူတဦးကပြောပါတယ်။တရုတ်ဘက်အဝင်ဂိတ်မှာတရုတ်ကတ်စတမ်ကစစ်ဆေးမှုကြန့်ကြာပြီးပိတ်ဆို့မှုကြောင့်အဝင်ခက်နေကမြန်မာဘက်မှဖေးရဲသခွားကားအစီးရေ900ကျော်စောင့်ဆိုင်နေရတာဖြစ်တယ်လို့ပြောပါတယ်။တရုတ်ဘက်အဝင်တိန်တစ်တီအယောင်ကွင်းမှာတော့ဝယ်လိုအားကောင်းသလောက်အသီးဝင်ကဒီရက်ပိုင်းအစီး20 30သာရှိတာကြောင့်တရုတ်ဘက်အယောင်ကွင်းမှာအသီးပြတ်နေတာလို့ပြောပါတယ်။ဖေဖော်ဝါရီ5ရက်နေ့တရုတ်ဘက်တစ်တီအယောင်ကွင်းမှာဖေးရဲ855ကီလိုဂရမ်ကို 3.5 ရွာမှ4ရွာအထိသခွားမွေးက1ကီလိုဂရမ်ကို 4.5 ရွာမှ 5.8 ရွာအထိဈေးရကြောင်းတတိပုတ်ကုံလုပ်ငန်းရှင်တွေစီကသိရပါတယ်ရှင်စကိုင်းတိုင်းကမ်ပလူနဲ့ကျွန်းလှမြို့နယ်မှာဇန်နဝါရီလ1ရက်ကနေ31ရက်ထိတလအတွင်းကမ်ပလူခရိုင်တွေကဈေးရွာဆေးရွာကစုစုပေါင်းလူနေအိမ်289လုံးအထိမိလောင်ပျက်စီးဆုံးရှုံးခဲ့တယ်လို့ဒေသရင်းအဖွဲ့တွေကထုတ်ပြန်ပါတယ်ဇန်နဝါရီလ1ရက်အတွင်းကမ်ပလူနဲ့ကျွန်းလှမြို့နယ်မှာစစ်ကောင်စီနဲ့ပြည်စောထီတွေကဒေသခံပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မိရှို့ခဲ့တဲ့အစီရင်ကိုဖေဖော်ဝါရီလ9ရက်နေ့ကကျွန်းလှကမ်ပလူတက်ကြွလှုပ်ရှားသူများအဖွဲ့ကမ်ပလူခရိုင်ကထုတ်ပြန်ခဲ့တာပါကမ်ပလူမြို့နယ်ကျေးရွာ9ရွာကနေအိမ်103လုံးနဲ့ကျွန်းလှမြို့နယ်ကျေးရွာ9ရွာကနေအိမ်186လုံးမိလောင်ပြကျခဲ့ပြီးဇန်နဝါရီ1ရက်အတွင်းကမ်ပလူခရိုင်ထဲကကျေးရွာဆေးရွာကစုစုပေါင်းလူနေအိမ်289လုံးအထိမိလောင်ပျက်စီးဆုံးရှုံးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကမ်ပလူမြို့နယ်ငမြောင်ရွာကမိသားစု10ဦးတပ်ဖြတ်ခံရတဲ့ဖြစ်စဉ်မှာအသက်မပြည့်သေးတဲ့ကလေးငယ်3ဦးပါဝင်ခဲ့ပြီးဇန်နဝါရီလ1ရက်အတွင်းကမ်ပလူခရိုင်တွင်းမှာစစ်တပ်နဲ့ပြည်စောထီးတွေရဲ့တပ်ဖြတ်ခဲ့မှုကြောင့်ပြည်သူ15ဦးသေဆုံးခဲ့တယ်လို့ကျွန်းလှကမ်ပလူတက်ကြွလှုပ်ရှားသူများအဖွဲ့ကမ်ပလူခရိုင်ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ KIA ထိန်းချုပ်နေမြေအတွင်းကစစ်ပေးဆောင်ပြည်သူတွေရဲ့ကလေးတွေအတွက်ဖွင့်လှစ်ထားတဲ့ Federal ပညာရေးကျောင်းမှာ62နှစ်ပြည့်ကချင်တော်လှန်ရေးနေ့အခမ်းအနားကိုကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားမှာကြဆုံသွားတဲ့ကချင်သူရဲကောင်းတွေကိုအလေးပြုတာကချင်မျိုးသားအလံလွှင့်တင်တာနဲ့ကချင်မျိုးသားသချင်းတီဆိုတာတွေကိုလည်းကျောင်းသူကျောင်းသားတွေကပြုလုပ်ခဲ့ကြပါဗျ။အဲ့ဒီအပြင်ဆရာဆရာမတွေကိုကချင်တွန်လှန်ရေးနေ့ဖြစ်ပေါ်လာပုံနဲ့ကချင်ကောင်းဆောင်တွေအကြောင်းပြောဆိုခဲ့ကြပြီးကျောင်းသားကျောင်းသူတွေကအသင်းလိုက်တွန်လှန်ရေးအကြောင်းကိုဆွေးနွေးခဲ့ကြပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ KIA ထိန်းချုပ်နေမြေအထက်မှာကျောင်း6ကျောင်းရှိပြီး KG အတန်းကနေထက်တန်းအထိကျောင်းသားကျောင်းသူစုစုပေါင်း200ကျော်ရှိပါတယ်ရှင်။စကိုင်းတိုင်းကနေမြို့နယ်တပီတော်ကျေးရွာနီးကိုဒီကနေ့ဖေဖော်ဝါရီ6ရက်နေ့လယ်2နာရီမှာစစ်ကောင်စီလက်တပ်ကပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတပီတော်ကျေးရွာဟာချင်းနှင်းမြစ်ကမ်းဘေးမှာတည်ရှိပြီးရွာသားတွေကတော့ရွာထဲမှာမနေတော့တာတလားလောက်ရှိနေပြီလို့လည်းသိရပါတယ်။စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေဒီကနေ့မနက်7နာရီလောက်ကတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအထိနာခဲ့တာကြောင့်မုံရွာနမခတ်တက်တွင်ကနေလေရင်နဲ့လာရောက်ပြစ်ခတ်တာဖြစ်တယ်လို့လည်းဒေသခံကကွေးကောင်းဆောင်တွေကပြောပါတယ်ရှင်။ကရင်မျိုးသားတွေရဲ့နိုင်ငံရေးရည်မှန်းချက်တွေပြီးမြောက်အောင်မြင်တဲ့အထိအာသွန်ခွန်ဆိုင်ဂျိုးပန်းဆောင်ရွက်ကြဖို့ KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖို့ကတိုက်တွန်းလိုက်ပါတယ်။ KNU ကမျိုးသားစည်းရုံးဌာနချုပ်မှဖေဖော်ဝါရီလ5ရက်မနက်၈နာရီကကျင်းပပြုလုပ်တဲ့KNU ကမျိုးသားစည်းရုံးနေ့ဖွဲ့စည်းတည်ထောင်ခြင်း86နှစ်မြောက်ခန္ဓာကိုပေးပို့တဲ့ဂုဏ်ပြုသွန်လွှာမှာတိုက်တွန်းထားတာပါဒီခန္ဓာကို KNU ထိပ်ပိုင်းခေါင်းဆောင်တွေ KNLA စစ်ဌာနချုပ်ကခေါင်းဆောင်တွေနဲ့စစ်တီတော်တွေ
ကေလူငယ်စီယုံ KYO ကလူငယ်ခေါင်းဆောင်တွေမျိုးဆက်သစ်ခေါင်းဆောင်တင်နန်းကြောင့် NGLP ကအကြောင်းသားအကြောင်းသူတွေနဲ့ဒေသခံပြည်သူလူထုတွေကတက်ရောက်ဂုဏ်ပြုခဲ့ကြပါတယ်။ KNU ကိုကေမျိုးသားအဖွဲ့စည်းလေးဖွဲ့ဖြစ်တဲ့ဒေါကလူကေမျိုးသားသင် KNA ဗုဒ္ဓဘာသာကေမျိုးသားများသင်ကေဘူအဖွဲ့ချုပ် KCO နဲ့ကေလူငယ်စီယုံ KYO တို့စုစည်းပြီး1948ခုနှစ်ဖေဖော်ဝါရီ3ရက်ကနေ9ရက်နေ့ထိရန်ကုန်မြို့မှာကျင်းပပြုလုပ်တဲ့ကေမျိုးသားညီလာခံကြီးကနေဖေဖော်ဝါရီလ5ရက်နေ့မှာ KNU ကေမျိုးသားစီယုံကိုဖွဲ့စည်းတည်ထောင်ခဲ့တာပါရှင်KNU တမဟာတိထိန်းချုပ်နေမည်ဖြစ်တဲ့တထုံခိုင်တဝဲတော်ရွာကတောင်သူတွေအနေနဲ့စစ်ကောင်စီရဲ့ထိုးစစ်တွေကြောင့်စပားနေရာမှာစနွင်းကိုပြောင်းလဲစိုက်ပျိုးလာတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီဒေသရဲ့မြစ်စနစ်အရာတောင်ရတခင်းစပားစိုက်ပျိုးလို့အိမ်အောင်မိသားစုအတွက်မလောက်ငှသလိုစစ်ကောင်စီဘက်ကစစ်ကြောင်းမကြာခဏထိုးနေလို့အခုလိုစနွင်းပြောင်းစိုက်တာလဲပါတယ်လို့စနွင်းလုပ်ငန်းလုပ်ကိုင်သူဒေသခံ CDM ဆ iam တူကပြောပါတယ်ပြီးခဲ့တဲ့နှစ်တွေကစစ်ကောင်စီကစစ်ကြောင်းထိုးတဲ့အချိန်စပားတွေကထားခဲ့ရပြီးစပားကအချိန်လိုရင်မဖြစ်မနေရိတ်သိမ်းပေးရကစနွင်းကြတော့ရိတ်သိမ်းစရာမလိုပဲဒီအတိုင်းပဲပြစ်ထားခဲ့လို့ရတာကြောင့်အခုလိုစိုက်ပျိုးဖြစ်တာလို့လဲဆိုပါတယ်။အရင်ကတော့စနွင်းကိုအိမ်သုံးဖို့အတွက်တပိုင်းတနိုင်စိုက်ပျိုးရကနေအခုခါမှာတော့ပြန်လဲရောင်းချဖို့အတွက်စိုက်ပျိုးလာကြပါတယ်။စနွင်းကို AP နဲ့မေလာမှာစတင်စိုက်ပျိုးက6လကြာမှာပြန်လဲတူဖို့ရပြီးစနွင်းအစိုးဆက်ပိတ်တာကိုအချောက်နှစ်ပိတ်တာထွက်ရှိပြီးထွက်ပြီးသားစနွင်းတွေကိုပဲခူးမြို့ပေါ်ကိုတင်ပို့ရောင်းချတယ်လို့စနွင်းလုပ်ငန်းလုပ်ကိုင်သူဒေသခံတွေကပြောပါတယ်ရှင်။ထိုင်းနိုင်ငံအနောက်ပိုင်းပကြုတ်ခီရီခန်ခိုင်ကော်လတ်မြို့နောက်ခံကျေးရွာအုပ်စုအထက်မှာမလေးရှားသွားမဲ့မြန်မာနိုင်ငံသား49ဦးအလိန်ခံရတဲ့အပြင်ဖမ်းမှခံလိုက်ရတယ်လို့ဖေဖော်ဝါရီ5ရက်ကထိုင်းသတင်းမှာဖော်ပြပါတယ်။နယ်မြေခံပူပေါင်းအဖွဲ့ဟာဖေဖော်ဝါရီ4ရက်နေ့ကအဲ့ဒီနေရာကိုတွားရောက်စစ်ဆေးခဲ့ရမှာတောအုပ်ထဲပုံရှောင်နေတဲ့တရားမဝင်မြန်မာအမျိုးသား35ယောက်အမျိုးသမီး14ယောက်စုစုပေါင်း49ယောက်တို့ကိုဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်စစ်ဆေးချက်ရသူတို့တွေဟာရခိုင်နဲ့ချင်းပြည်နယ်ကဖြစ်ပြီးမလေးရှားနိုင်ငံကိုအလုတ်သွားလုပ်ဖို့မြန်မာပြည်ကပွဲစားအဆက်အသွယ်နဲ့ထိုင်းနယ်ဇက်ထဲအရင်ဝင်လာကြတာဖြစ်ပြီးမလေးရှားမှာအလုတ်ရဖို့အပီစီတအူးကို4,500ဘတ်ပေးခဲ့ရသလိုနေဆက်ကနေခြေလှင်လျှောက်လာတာလို့ဆိုပါတယ်။တော်ရဲကနေမလေးရှားကိုဆက်သွားဖို့အတွက်ထိုင်းပွဲစားကိုလာခေါ်ဖို့ဆက်သွယ်ရမှာတော့ထိုင်းပွဲစားကမြန်မာပွဲစားသူတို့စီငွေလွှဲလာတာမရှိတဲ့အတွက်လာမခေါ်နိုင်ကြောင်းပြောလို့အခက်အခဲဖြစ်နေစဉ်အခုလိုဖမ်းခံလိုက်ရတာလို့ဆိုပါတယ်။တာဝန်ရှိသူတွေကသူတို့အလုံးကို COVID-19 စစ်ဆေးပြီးလာဝကဥပဒေနဲ့အရေးယူဖို့ရဲစခန်းကိုခေါ်သွားကပွဲစားတွေကိုလည်းဆက်လက်ဖော်ထုတ်ရည်ယူသွားမယ်လို့သတင်းမှဖော်ပြသွားပါတယ်ရှင်။ထိုင်းနိုင်ငံဆလာဘူရီမှာ5ရက်မနေ့ညကကျင်းပတဲ့ Thai Fight မွေထိုင်းလက်ဝဲပြိုင်ပွဲမှာကယန်းချစ်တင်မဲ့ Bronica ကပြိုင်ဘက်ဘရာဇီလက်ဝဲမဲ့ Yuli Evans ကိုအကျိတ်နဲ့ထိုးသတ်ပြီးဒိုင်ဆုံးဖြတ်တဲ့အနိုင်ရရှိခဲ့ပါတယ်။အဲ့ဒီပွဲစဉ်မှာ Bronica ကပြိုင်ဘက်ဘရာဇီလက်ဝဲမဲ့ကိုလက်သီးချက်တွေစီကံချက်တွေနဲ့ဒရက်ဆက်ထိုးသက်ခဲ့သလိုဘရာဇီးလက်ဝဲမဲကလည်းတောင်ရိုက်ချက်တွေနဲ့ထိုးသက်သွားခဲ့ပြီးတယောက်နဲ့တယောက်အလဲထိုးနိုင်ခဲ့ခြင်းမရှိဘဲသုံးကြည့်အပြည့်ထိုးသက်ပြီးနောက်ဘရိုနီကာကအမှတ်နဲ့အနိုင်ရရှိခဲ့တာပါအသက်26နှစ်အရွယ်ဘရိုနီကာဟာပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တဲ့ Time Fight 100 Years Nakhon Ban မွေးထိုင်လက်ဝဲပြိုင်ပွဲမှာချန်ပီယံဆုကိုဆုခူနိုင်ခဲ့ပြီး Energy အစိုးရကလည်းသူကိုဂုဏ်ပြုခဲ့ပါတယ်ဘရိုနီကာဟာ1 championship အဖွဲ့အစည်းရဲ့ MMA ပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်ထိုးသတ်နိုင်ဖို့ကိုလည်းကြိုးစားနေသူဖြစ်ပါတယ်ရှင်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ဖက်ဒရယ်နဲ့ဒီမိုကရေစီလိုလားတဲ့အင်အားစုတွေနဲ့လက်တွဲကြိုးပမ်းဆောင်ရွက်သွားမယ်လို့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA ကပြီးခဲ့တဲ့ဖေဖော်ဝါရီ2ရက်အဖွဲ့အစည်းရဲ့နှစ်ချုပ်စည်းဝေးပြီးမှကြေညာလိုက်ပါတယ်နိုင်ငံအတွက်အလိုအပ်ဆုံးသောအရာဟာမျိုးသားစီလုံးညီညွတ်ရေးနဲ့ရေရှည်တည်ထောင်ခိုင်မြဲတဲ့ငြိမ်းချမ်းရေးဖြစ်ကြောင်းအဲ့ဒီအတွက်ဒန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအမခံနိုင်တဲ့ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ဖို့ရမှာဖက်ဒရယ်နဲ့ဒီမိုကရေစီလိုလားတဲ့အင်အားစုတွေနဲ့လက်တွဲကြိုးပမ်းဆောင်ရွက်သွားမယ်လို့ဆိုပါတယ်ဒါအပြင်လက်ရှိနိုင်ငံရေးအကြက်တဲကိုအပြေရှားကျော်လွှားနိုင်ဖို့နဲ့အနာဂတ်ပြည်ထောင်စုတည်ဆောက်နိုင်ရေးဟာလူတစုလူမျိုးတစ်မျိုးတည်းရဲ့မူပိုင်အရေးမဟုတ်ပဲပြည်ထောင်စုထဲကလူမျိုးဘာသာတိုင်းရဲ့သ
တမိုင်းပေးတောင်ဝန်ဖြစ်လို့စုပေါင်းတောင်ဝန်ယူဖြည့်ရှင်းကြရမယ်လို့ဆိုပါတယ်။နိုင်ငံရေးမငြိမ်သက်မှုစီးပွားရေးကြက်တဲမှုကိုဗစ် -19 ရောဂါကူးစက်မှုတွေကြောင့်ဆင်းရဲဒုက္ခရောက်နေတဲ့ပြည်သူတို့ဘဝပြန်လည်ဖွံ့ဖြိုးတိုးတက်ရေးအတွက်နီလန်ရှာစီမံဆောင်ရွက်သွားမှာဖြစ်ပြီးမူရစ်ဆေးဝါးနှစ်နေရေးလုပ်ငန်းကိုပို့ပြီးကြက်မှတ်ဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်ရှင်။တနောင်မြို့တွင်ကိုစစ်ကောင်စီတပ်ကဝင်ရောက်ပြီးလက်နက်ကြီးနဲ့နှင်းညပစ်ခတ်နေတဲ့အတွက်ထွက်ပြေးတိမ်းရှောင်နေရတဲ့ရက်ွက်လေးခုကမြို့ကံပြည်သူ 8,000 ကျော်ဟာနေရမပြတ်နိုင်သေးပဲနေထိုင်စားသောက်ရေးခက်ခဲကြုံနေရတယ်လို့မြို့ရမီရဖတူကပြောပါရယ်ဇန်နဝါရီလ28ရက်မနေ့9နိုင်လောက်ကစတင်ပြီးစစ်ကောင်စီတပ်နဲ့အမည်မသိလက်နက်ကိုင်အဖွဲ့တွေကြားနှစ်ဖက်တိုက်ပွဲဖြစ်ခဲ့ပြီးတဲ့နောက်နေတိုင်းစစ်ကောင်စီတပ်စခန်းတွေကနေလက်နက်ကြီးပစ်ခတ်နေတဲ့အတွက်ဒေသခံပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေရတာပါစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံပြည်သူတယောက်ထိမှန်ခဲ့သလိုလူနေအိမ်၈လုံးနဲ့ခရိယံဖျားကျောင်းထိမှန်ပျက်စီးခဲ့တဲ့အတွက်မြို့ကံပြည်သူတွေဟာဥယင်ချံတန်တောင်နဲ့နီးစပ်ရာပြားစခန်းရွာကြီးကြောက်တိုင်အန်ဒီယေဂွေ့တထေကုန်း၆နှခွစားတဲ့ကျေးရွာတွေအပြင်တန်တောင်ကြီးတောင်ငူမြို့စားတဲ့နေရာတွေကိုထွက်ပြေးတိမ်းရှောင်နေရပါတယ်ထွက်ပြေးတိမ်းရှောင်နေရတဲ့ကလေးငယ်တွေတက်ကြီးရွယ်အိုတွေကိုဝန်ဆောင်မိခွန်းတွေနဲ့မတန်ဆွမ်းသူတွေဟာနေထိုင်စားသောက်ရေးမှာခက်ခဲတွေနဲ့ပိုရင်ဆိုင်နေရပါတယ်ရှင်တနင်္သာရီတိုင်းမြိတ်ခရိုင်ပလောမြို့နယ်မှာပလောဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PRDF ကစစ်ကောင်စီရဲ့ဝါဒဖြန့်စာဆောင်တွေစာအုပ်တွေကိုဖေဖော်ဝါရီလ3ရက်နေ့လယ်ပိုင်းမှာတင်းဆဲကမိရှို့ဖျက်ဆီးခဲ့တယ်လို့ပလောဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါရယ်အဲ့ဒီဝါရဖြန့်စာဆောင်တွေစာအုပ်တွေကို PRDF တပ်ဖွဲ့ကမြိတ်တဝဲအမြန်လမ်းမပေါ်မှာစစ်ဆေးမှုပြုလုပ်ရမှာခီးတဲ့ကာဒစီဘော်ကတင်ဆဲရမိခဲ့တာလို့အဲ့ဒီအဖွဲ့တာဝန်ရှိသူတဦးကပြောပါရယ် PRDF တပ်ဖွဲ့ဝင်တွေကအဲ့ဒီစာဆောင်တွေကိုမိရှို့ဖျက်ဆီးကာကားဒရိုင်ဘာကိုလည်းသတိပေးပြီးပြန်လည်လွတ်ပေးခဲ့တယ်လို့ဆိုပါရယ်ရှင်မန္တလေးတိုင်းမရယာမြို့နယ်တောပူရွာမှာစကန်ချနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုဒေသကာကွယ်တပ်ဖွဲ့တွေကဖေဖော်ဝါရီလ4ရက်နေ့မှာဒရုန်းနဲ့တိုက်ခိုက်ခဲ့ပါတယ်။တောပူရွာမှာစကန်ချနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုညနေ4နာရီလောက်မှာဒရုန်း3စီးနဲ့တပြိုင်တည်းတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အုပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသကာကွယ်တပ်ဖွဲ့ဝင်တဦးကပြောပါတယ်။အခုလိုဒရုန်းနဲ့တိုက်ခိုက်မှုကြောင့်စင်ကူမြို့နယ်နဲ့မတရားမြို့နယ်အကြား AR မြစ်ကမ်းနီးစည်းကုံးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာ AR မြစ်အတွင်းကကျွန်းရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကိုဒေသကာကွယ်တပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်ရှင်။ဒါရိုက်တာဒီခေတ်နေရိုက်ကူပုံဖော်ထားတဲ့မြို့ပြပျောက်ကြားရုပ်ရှင်ကိုဖေဖော်ဝါရီ5ရက်ကဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာပွဲဥထွက်ဖြစ်ပြသခဲ့ရမှာရုပ်ရှင်လာရောက်ကြည့်ရှုသူပရိသတ်များပြားတဲ့အတွက်ပွဲချိန်နှစ်ချိန်ခွဲပြသခဲ့ရလို့ပွဲဥထွက်အနေနဲ့အောင်မြင်ခဲ့ပါတယ်။မြို့ပြပျောက်ကြားရုပ်ရှင်ကိုဩစတြေးလျမြို့ကြီးလေးကူမှာဆက်လက်ပြသသွားဖို့ရှိပြီးမလေးရှား UK ဂျပန်နဲ့ကိုရီးယားနိုင်ငံတွေမှာဆက်လက်ပြသသွားမယ်လို့သိရပါတယ်။အဲ့ဒီမျိုးပြပျောက်ကြားရုပ်ရှင်ကိုပြပနိုင်ငံတွေမှာပြသပြီးတဲ့အခါမှာမြန်မာပြည်ရင်းကပြည်သက်တွေကြည်နိုင်အောင်လို့ NUG ဆိုရနဲ့ပူပေါင်းပြီးလှုပ်ဆောင်နေပြီဖြစ်တာမို့အသေးစိတ်အချက်လက်တွေကိုထပ်မံသိပေးသွားမှာဖြစ်တယ်လို့သိရပါဗျ။ရက်ဆက်တဲ့နေရာမှာပြသတဲ့သူတွေကိုတော်လှန်တဲ့နေရာမှာပြသရမယ်ဆိုတဲ့စာမုံနဲ့မျိုးပြပျောက်ကြားရုပ်ရှင်ကຫນွေဦးတော်လှန်ရေးမှာကြာဆုံးသွားတဲ့ကိုစီယာတော်နဲ့သူရဲကောင်းတွေကိုဂုံပြုတ်မှတ်တမ်းတင်တဲ့အနေနဲ့ရိုက်ကူးထားပြီးဩစတြေးလျရောက်တော်လှန်ရေးလူငယ်တွေပါဝင်သေုပ်ဆောင်ထားတဲ့ရုပ်ရှင်တကားဖြစ်ပါတယ်ရှင်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်မဲ့ကိစ္စကိုလာမယ့်ရက်ပိုင်းအတွင်းဗဟိုကော်မတီအစည်းအဝေးခေါ်ယူပြီးဆုံးဖြတ်သွားမယ်လို့မွန်ညညွတ်ရေးပါတီပြောခွင့်ရနိုင်သန်းရွှေက DPP ကိုပြောပါတယ်စစ်ကောင်စီကအသစ်ပြထန်လိုက်တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေအရမွန်ညညွတ်ရေးပါတီအနေနဲ့မှတ်ပုံတင်ဖို့အခက်အခဲရှိနေတာကြောင့်လာမယ့်ဖေဖော်ဝါရီ10ရက်နေ့မှာဗဟိုကော်မတီစည်းဝေးခေါ်ယူပြီးဆုံးဖြတ်သွားဖို့အစီအစဉ်ထားတာပါမှတ်ပုံတင်မဲ့ကိစ္စရပ်ကိုဗဟိုကော်မတီရဲ့ဆုံးဖြတ်ချက်အတိုင်းဆက်လက်ဆောင်ရွက်သွားမှာဖြစ်တဲ့အတွက်
လက်တလောမှာပါတီမှတ်ပုံတင်မဲ့ကိစ္စနဲ့ပတ်သက်ပြီးထုတ်ဖော်ပြောဆိုလို့မရသေးဘူးလို့နိုင်သန်းရွှေကပြောပါတယ်စစ်ကောင်စီကအစ်ပြထန်လိုက်တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေအရပြည်ထောင်စုတဝန်လုံးမှာစီယုံမဲ့ပါတီဖြစ်ရင်ပါတီမှတ်ပုံတင်တဲ့ရက်ကစပြီးရက်ပေါင်း90အတွင်းပါတီဝင်ဦးရဲ့အနည်းဆုံး300,000မှာဖြစ်သလိုပါတီရမငွေ7,100ရှိရမယ်လို့ပြဋ္ဌာန်းထားတာပါရှင်နေပြည်တော်ကောင်စီနယ်မြေစမူသီရီမြို့နယ်ရွှေကြပီရက်ကွက်အုပ်ချုပ်ရေးမှူးအိမ်ရှိမှာဖေဖော်ဝါရီလ4ရက်ညကဗုံးပေါက်ကွဲခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရွှေကြပီရက်ကွက်အုပ်ချုပ်ရေးမှူးဖြစ်သူဟာအရင်ကယာအိမ်မှုသားဖြစ်ပေမဲ့အရင်အုပ်ချုပ်ရေးမှူးပြုတ်သွားပြီးနောက်ယာအိမ်မှုကနေအုပ်ချုပ်ရေးမှူးဖြစ်လာတာလို့လည်းဒေသခံတွေကပြောပါတယ်။ဖေဖော်ဝါရီလ4ရက်ညမှာမန္တလေးချမ်းမြသာကြီးမြို့နယ်တင်မန်ကုန်းရက်ကွက်အုပ်ချုပ်ရေးမှူးတာထေးမှလည်းပြစ်ခတ်ခရပီးသေဆုံးသွားခဲ့သလိုရန်ကုန်လှိုင်သာယာ3ရက်ကွက်ရာအိမ်မှုမင်းစော်မှလည်းသေဆုံးသွားခဲ့တယ်လို့သိရပါတယ်ရှင်စကိုင်းတိုင်းပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပလဲမြို့နယ်ထဲကမီးရှို့ဖျက်ဆီးခံခဲ့ရတဲ့ကျေးရွာ9ခုကဒေသခံတွေအတွက်ကမ်းလှမ်းမြစ်တာအဖွဲ့ကလှူဒန်းတဲ့356သိန်းကျော်တန်ဖိုးရှိပစ္စည်းတွေကိုထပ်ဆင့်လှူဒန်းခဲ့တယ်လို့မြို့နယ်ပါဖခေါင်းဆောင်ကပြောပါတယ်ပလဲမြို့နယ်ထဲကမီးရှို့ခံခဲ့ရတဲ့ကျေးရွာ9ရွာကအိမ်အောင်စု162စုအတွက်အိမ်အောင်စုတစ်စုကိုပစ္စည်း16မျိုးထောက်ပံ့လှူဒန်းခဲ့တာဖြစ်ပြီးကမ်းလှမ်းမြစ်တာအဖွဲ့အနေနဲ့အခုလိုလှူဒန်းတာဟာနှစ်ကြိမ်မြောက်ဖြစ်တယ်လို့လည်းဆိုပါတယ်။လက်ရှိပလဲမြို့နယ်ထဲမှာစစ်ပေးရှောင်ပြည်သူဦးရေ3,000ကျော်ရှိပြီးဖြစ်ပြီးနောက်ထပ်လိုအပ်နေတာတွေလည်းအများကြီးရှိနေသေးတယ်လို့မြို့နယ်ပါဖခေါင်းဆောင်ကိုစောထက်က DPP ကိုပြောပါတယ်။မီးရှို့ဒဏ်ခံ9ရွာအတွက် NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထောက်ပံ့ငွေ23သိန်းကိုလည်းပလဲမြို့နယ်လူသားစာနာတာဝန်ခံကသက်ဆိုင်ရာကျေးရွာပအဖားတွေကိုပေးအပ်ခဲ့ပါသေးတယ်။အခုလူဒန်းခဲ့တဲ့ကျေးရွာတွေဟာစစ်ကောင်စီတပ်ရဲ့ကန်တောင်စခန်း၊အင်မတီပူစော်တီစခန်းတို့နဲ့နေတဲ့နေရာတွေဖြစ်တဲ့အတွက်လုံခြုံရေးကိုပလဲခြေဆိုင်ရေမပင်ခရိုင်တပ်ရင်းတွေကဆောင်ရွက်ခဲ့တယ်လို့လည်းသိရပါတယ်ရှင်။တနင်္သာရီတိုင်းမြိတ်ခရိုင်ပလောမြို့နယ်မှာပလောဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PRDF ကစစ်ကောင်စီရဲ့ဝါဒဖြန့်စာဆောင်တွေစာအုပ်တွေကိုဖေဖော်ဝါရီလ3ရက်နေ့လပိုင်းမှာတိမ်းဆဲကမီးရှို့ဖျက်ဆီးခဲ့တယ်လို့ပလောဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။အဲ့ဒီဝါဒဖြန့်စာဆောင်တွေစာအုပ်တွေကို PRDF တပ်ဖွဲ့ကမြိတ်တဝဲအမြန်လမ်းမပေါ်မှာစစ်ဆေးမှုပြုလုပ်ရမှာခီးတဲ့ကားတစ်စီးပေါ်ကတိမ်းဆဲရမိခဲ့တာလို့အဲ့ဒီအဖွဲ့တာဝန်ရှိသူတဦးကပြောပါရယ် PRDF တပ်ဖွဲ့ဝင်တွေကအဲ့ဒီစာဆောင်တွေကိုမီးရှို့ဖျက်ဆီးကာကားဒရိုင်ဘာကိုလည်းသတိပေးပြီးပြန်လည်လွှတ်ပေးခဲ့တယ်လို့ဆိုပါရယ်ရှင်2020ရွေးကောက်ပွဲမှာရှမ်းပြည်နယ်အတွင်းပြည်နယ်လွှတ်တော်တနင်္လာသာအနိုင်ရရှိခဲ့တဲ့ကြားဖြူပါတီခေါ်ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီဟာတနင်္ဂနွေလုံးစီယုံနိုင်တဲ့ပါတီအဖြစ်မှတ်ပုံတင်ဖို့ပြင်ဆင်နေပြီလို့ပါတီဥက္ကဋ္ဌဦးဆိုင်အိုက်ပေါင်းကပြောပါရယ်အဲ့ဒီပါတီအနေနဲ့အာဏာသိမ်းစစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲမှာတနင်္ဂနွေလုံးတိုင်းတာအနေနဲ့ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးရုံးခန့်ဖွင့်လှစ်နိုင်ခြင်းမရှိသေးတဲ့ပြည်နယ်တွေနဲ့တိုင်းဒေသကြီးတွေမှာဝင်ပြိုင်ကြမဲ့ကိုယ်စားလှယ်တွေကသူတို့ဘာသာရုံးခန့်ဖွင့်ရမယ်လို့ဆိုပါရယ်အာဏာသိမ်းစစ်ကောင်စီကအစ်စ်ပြဋ္ဌာန်းလိုက်တဲ့နိုင်ငံရေးပါတီများမပုံတင်ခြင်းဥပဒေမှာမပုံတင်ခွင့်ပြုချက်ရပြီးရက်ပေါင်း90အတွင်းမှာပါတီဝင်အင်အားအ ਨੇ ဆုံး300,000မှာဖြစ်ပြီးပါတီရမငွေ7,100ရှိရမယ်လို့သတ်မှတ်ထားပါတယ်။ဒါပြင်ရက်ပေါင်း180အတွင်းမှာတနင်္ဂနွေလုံးမျိုးနဲ့အားလုံးရဲ့အ ਨੇ ဆုံးထက်ဝက်မှာပါတီရုံးခန်းဖွင့်ရမယ်လို့လည်းပါရှိပါတယ်ရှင်။ရခိုင်စစ်ပေးရှောင်ဒုက္ခသည်တွေမူလနေရပြန်နိုင်ဖို့ကြိုးပမ်းပေးမယ်လို့ရခိုင်ပြည်နယ်ကိုတတိယကြိမ်ရောက်ရှိလာတဲ့နီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာဆဆာကာဝါကပြောကြောင်းမြောက်ဦးစစ်ပေးရှောင်ဒုက္ခသည်တွေစီကနေသိရပါတယ်ဖေဖော်ဝါရီလ4ရက်နေ့လပိုင်းမှာမြောက်ဦးမြို့နယ်ကစစ်ပေးရှောင်စခန်းတွေကိုတွားရောက်ပြီးစစ်ပေးရှောင်ဒုက္ခသည်တွေကိုနီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာဆဆာကာဝါကပြောကြားခဲ့တာလို့ဆိုပါတယ်ဒေါက်တာဆဆာကာဝါဟာဒုတိယကမ္ဘာစစ်အတွင်းကသူမိခင်နဲ့အတူစစ်တံကိုခါသီးကြောက်ရွံ့စွာခံစားခဲ့ကြရပြီးသူ့ရဲ့မျက်စိရှေ့မှာတောင်မုံရပုံသေးချေတွားခဲ့ရတဲ့လူသေးလောင်းတွေကိုမျက်မြင်ကိုတွေ့ကြုံခဲ့ဘူးကြောင်းပြောခဲ့တယ်လို့စစ်ပေးရှောင်တွေကဆိုပါတယ်
Dr. Sasakawa Usaune, Nippon Foundation, Ha, Yakai Shi, Sibi Shaunigo, Sanye Kari, Taupan Bitabi, Kudijay Maro, Sibi Shaunigo, Sounditezi, Taupan Bikavare, Yakai Tatone, Sikamsi, Tato Ja, Taipuri, Yatambo, Dr. Sasakawa Ga, Jawi, Ninai, Bikem Mujau, Lashi Chainti, Yakai Bidu, Taipuri, Yatani Barishim.